အဋ္ဌာဏမေတံဘိက္ခုဝေအနဝကတောယံပရုပက္ကမေနတထာဂတံဇီဝိတဝရောပိယအနုပက္ကမေနဘိက္ခဝေတထာဂတာပရိနိဗ္ဗာယံတိဒါထာရဲ့အဓိပ္ပာယ်ကတော့ဘုရားရှင်တို့မြည်သည်သူတော်ဘာတို့ရဲ့လုံလပယောကနဲ့ပရိနိဗ္ဗာန်ဆံယူထုံးစံမရှိဘူးအဲပြောနေပြောတော့သေယူထုံးစံမရှိဘူးပေါ့အချိန်တန်မှပဲအလိုလျောက်ပရိနိဗ္ဗာန်ဆံတော်မူကြတယ်လူသက်တန်ရဲ့၅ဘုံ၄ဘုံပြည့်တဲ့အချိန်ကြမှာအလိုလျောက်ပရိနိဗ္ဗာန်ဆံတော်မူကြပါတယ်ဒီကာရကလည်းမြတ်စွာဘုရားရှင်ကိုရတော်တိုင်းဟောကြားတော်မူထားတဲ့ကာထာဖြစ်ပါတယ်ရှင်းဆရာတော်ကြီးတွေရှင်းလူကြီးသူမတွေကရေးဆက်ထားတဲ့ကာထာတွေမဟုတ်ပါဘူးကာထာမဟုတ်ပါဘူးအဲ့တော့ဘုရားဟောနှုတ်ထွက်ကာထာစစ်စစ်ဖြစ်တဲ့အတွက်ဘေးရန်အန္တရာယ်အထူးကင်းရှင်းခြင်းတဲ့ပုဂ္ဂိုလ်တွေယုံယုံကြည်ကြည်နဲ့ရွတ်ဖတ်ပွားများနိုင်ပါတယ်ဒီကတည်းကဖြစ်ပေါ်လာတဲ့တမိုင်းကြောင့်ကိုယ်ကလည်းဘေးရန်အန္တရာယ်ကင်းရှင်းတဲ့သဘောဆောင်ပါတယ်။မြတ်စွာဘုရားရှင်ကိုအရှင်ဒီဝရကလူသမားတွေလှုပ်ပြီးတော့လည်းလှုပ်ကြံခဲ့ဘူးတယ်။ကြောင်မောင်ကြီးဆင်ပြီးတော့လည်းလှုပ်ကြံခဲ့ဘူးတယ်။နာလာဂိရိဆင်ကြီးနဲ့လည်းလှုပ်ကြံခဲ့ဘူးတယ်။ဒါပေမဲ့မအောင်မြင်ခဲ့ဘူး။အဲ့ဒီလိုလှုပ်ကြံတဲ့အချိန်လေးမှာမြတ်စွာဘုရားရှင်အသက်တော်အန္တရာယ်စူးရင်လို့ယဟန်တော်ဒီဆောင်ရှောက်ကြတယ်အရှင်အနန္ဒာကလည်းမြတ်စွာဘုရားရှိကနေသူ့ရဲ့အသက်အသေးခံမဲ့ဆိုပြီးတော့ယက်တီခဲ့ဘူးတယ်ဆိုတော့နာလာဂိရိဆင်ကြီးနင်းမဲ့လို့တော့မြတ်စွာဘုရားကမနင်းနဲ့သူ့ကိုပဲနင်းပါစေဆိုပြီးတော့ဘုရားရှိကနေယက်ပြီးတော့ခံတာပေါ့အဲ့ဒီအချိန်မျိုးမှာမြတ်စွာဘုရားရှင်ကဒီကထာမိန်တော်မူပါတယ်ဘုရားရှင်တို့ဆိုတာသူတို့ဘာပြောကနေဘရောမသေယူထုံးစံမရှိပါဘူးအချိန်တန်မှသာအလိုလျောက်ပြိဋိဘံဆံရတာပါဒီကထာကိုရွတ်လိုက်လို့မြတ်စွာဘုရားဘေးရန်နေကင်းရှင်းသွားတာတော့မဟုတ်ပါဘူးမြတ်စွာဘုရားဘေးရန်အန္တရာယ်အသက်အန္တရာယ်ကင်းရှင်းတဲ့အကြောင်းထင်ထင်ရှားရှားဖြစ်အောင်မြတ်စွာဘုရားရှင်ကမိန်တော်မူတာပါဘေးရန်အန္တရာယ်အထူးကင်းရှင်းသွားတဲ့အချိန်မှာဒီဂါထာကိုမိန်တော်မူတာပါအဲ့တော့ဂါထာရဲ့အဓိပ္ပာယ်ကိုကြည်လိုက်ယုံနေပဲဒီဂါထာကိုအမြဲမပြတ်ရွတ်ဖတ်ပွားများနေရင်ဘေးရန်အန္တရာယ်အနှောက်ယှက်အဖြစ်အစီအပိတ်ပင်အဟံအန္တာရီကင်းရှင်းနိုင်တယ်ဆိုတာထင်ရှားပါတယ်အခါပေါင်းများစွာရွတ်ဖတ်တဲ့စေတဲ့အခါမှာတော့မြတ်စွာဘုရားရှင်ရဲ့အသက်တော်ကိုဘယ်သူမှအန္တရာယ်မပြုနိုင်ဘူးဆိုတာလောက်လေးရင်အာယုံမပြုဘဲနဲ့ကြည်ကြည်ပြတ်ပြတ်နဲ့ဆိုင်ဆိုင်အာယုံပြုပြီးတော့ပွားများရမှာပေါ့ဘုရားရှင်ရဲ့အသက်ကိုဘယ်သူမှဖျက်ဆီးလို့မရဘူးဆိုတာလေးလောက်ပဲအာယုံပြုရင်သိလေးနဲ့မှုမရှိသလိုထင်ရတယ်အဲ့တော့ဇီဝိတာဝရောပိယအသက်ကိုသိအောင်လုပ်တယ်ဆိုတဲ့နေရာမှာပဂတိလူအသက်ရှင်သန်နေတဲ့အသက်ကိုသာအာယုံမပြုဘဲနဲ့အရဟံဂုဏတည်းသောအသက်ကိုဘယ်သူမှဖျက်ဆီးလို့မရဘူးအရဟံဆိုတာမြတ်စွာဘုရားရှင်ကကိလေသာကင်းစင်နေကိလေသာကင်းစင်နေတဲ့မြတ်စွာဘုရားရှင်ကိုကိလေသာဖြစ်အောင်ဘယ်သူမှလုံးလို့မရဘူး။တမ္မာတမ္ပုရောမြတ်စွာဘုရားရှင်ကတိစရာဒီအားလုံးကိုအကုန်အစင်အကျဉ်းချမ်းမရှိတိတော်မူတယ်။အရာအားလုံးကိုတိတော်မူတဲ့မြတ်စွာဘုရားရှင်ရဲ့ဉာဏ်ကိုအရာအားလုံးမသိအောင်ဘယ်သူမှနှောက်ယှက်ဖြစ်စည်းလို့မရဘူး။စသည်အားဖြင့်ဒီဂါထာကိုရွတ်ပွားတစ်ခေါက်ရွတ်တိုင်းတစ်ခေါက်ရွတ်တိုင်းဘုရားရှင်ရဲ့ဂုဏ်တော်တစ်ခုတစ်ခုကိုတည်သည်မြတ်ကိုနားလေသည်မြတ်ကိုသဘောကျနှစ်သက်သည်မြတ်ဘုရားကုံတော်တွေတစ်ခုပြီးတစ်ခုပြောင်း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 နှလုံးသွင်းပြီးတော့ပွားများမယ်ဆိုရင်ဒီဃာရာကိုပွားများနေရင်လည်းအခောက်ကြီးများလေမြတ်စွာဘုရားရှင်ရဲ့ကုံတော်တွေများများကိုအာယုံပြုပွားများပြီးသားဖြစ်သွားလေပဲအကျိုးတရားရတော့လည်းပဲအတန်အနေကင်းရှင်းယုံဘေးရန်အနေကင်းရှင်းယုံနဲ့မကတော့ဘူးကိုပွားများတဲ့ကုံတော်နဲ့လိုင်လျောညီထွေးတဲ့ကောင်းကျိုးချမ်းသာတွေလည်းရရှိနိုင်နေဒါကြောင့်လေဒီကာထာကိုရှေးဆရာတော်တန်ဃာတော်ကြီးတွေရှေးသူကောင်းတွေရှေးသူဟောင်းတွေကရှေးသူတော်ကောင်းကြီးတွေကတပ္ပတိတိကာထာလို့နာမည်ပြုတော်မူခဲ့ကြပါတယ်ဒီဝတ္တပတိကာထာကြတော့တပ္ပမင်္ဂလာကာထာဒီကာထာကြတော့တပ္ပတိတိကာထာဒီဝတ္တပတိကာထာကတော့လူဝင်ဆန္ဒတွေကိုအထူးပြုဝစေနိုင်တယ်ဒီကာထာကတော့အဋ္ဌနာမိတံကာထာကတော့ဘေးရန်အန္တရာယ်တွေကိုအထူးကင်းရှင်းစေနိုင်တယ်ဒီနေ့ပြောရင်တော့ဒီဝတ္တပတိကာထာတော်မြတ်ကြီးကတော့အကောင်းတွေအားလုံးနဲ့ပြည့်စုံစေနိုင်တယ်အဋ္ဌနာမိတံကာထာကတော့အဆိုးတွေအားလုံးကင်းရှင်းစေနိုင်တယ်အားလုံးဆိုတဲ့နေရာမှာတော့ချွညက်လေးတွေတော့ရှိမှာပေါ့အရာအားလုံးကြီးတော့လည်းမဖြစ်နိုင်ဘူးပေါ့နော်သူ့အကြောင်းတရားလေးနဲ့သူတော့ရှိတာပေါ့အဲ့တော့ဒီအဋ္ဌနာမိတံကာထာလေးကိုမြတ်စွာဘုရားရှင်ရဲ့နှုတ်တော်တွေကာထာစစ်စစ်ဖြစ်တဲ့အတွက်ရှိဆရာတော်တန်ဃာတော်ကြီးတွေကလည်းလက်ကင်ပြုပြီးတော့နှလုံးသွင်းပွားများကြတာဖြစ်တဲ့အတွက်မိမိတို့လည်းယုံယုံကြည်ကြည်နဲ့ရွတ်ဖတ်ပွားများနိုင်ပါတယ်။တစ်ခါယွတ်တိုင်းတစ်ခါယွတ်တိုင်းဂုံတော်တိပဲတစ်ခုတစ်ခုပြောင်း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 ပြီးတော့ပွားများရင်မြတ်စွာဘုရားဂုံတော်တွေအများကြီးပွားများပြီးသားဖြစ်သွားပါတယ်။ဒါကြောင့်ဒီအဋ္ဌနာမိတံဂါထာလို့ခေါ်တဲ့တပ္ပသိတိဂါထာကိုလည်းတွားရင်လိုင်းရင်လုံရင်ကန်ရင်နဲ့တစ်ခါရတစ်ခါသုံးခါရသုံးခါ၉ခါရ၉ခါ
ဒါမှမဟုတ်လည်းပဲအထူးအရေးကြီးတဲ့အဆူအန်နေရင်းနဲ့ကျွန်းတွင်းနေတဲ့အခါအခက်အခဲပြဿနာတွေနဲ့ကျွန်းတွင်းနေတဲ့အခါမျိုးတွေမှာတရားရှိခေါနေစဉ်ဝဋ်ထားပြီးတော့နေစဉ်အဋ္ဌဏီပြုပြီးတော့ရုပ်ဖပွားများရုပ်ဖပွားများပြီးဆိုတာနဲ့ကျွန်တော်ဒီအဋ္ဌဏမိတံဂါထာကိုတရားရှိခေါရုပ်ဖပွားများပြီးပါပြီဤစကားသည်မှန်ပါတယ်ဤမှန်သောတစ္ဆာစကားကြောင့် သာရတကူကြောင့်၎င်းအထာဏမိတံဂါထာရဲ့တကူတော်ကြောင့်၎င်းအထာဏမိတံဂါထာရဲ့ရုပ်ဖပွားများတဲ့ကုသကောင်းမှုရဲ့တကူတော်ကြောင့်၎င်းအထာဏမိတံဂါထာကိုဆောင်ရှောက်နေရတဲ့နတ်ပြမများရဲ့တကူကြောင့်၎င်းအထာဏမိတံဂါထာကိုလာရောက်နာယူကြတဲ့နတ်ပြမများရဲ့တကူတော်ကြောင့်၎င်းယနေ့ယခုချိန်ထိပြုခဲ့ပြီးသမျှကုသကောင်းမှုအားလုံးရဲ့တကူတည်စွာအာနုဘောအစွမ်းတတ္တိအရှင်အဝါကြောင့်၎င်းဖျားတပည့်တော်ယခုကျွန်တွေ
ရှိဘူးဆိုရင်လည်းပဲဘေးရန်အန္တရာယ်နှောက်ယှက်ဖြစ်စီအပိပိအဟံတမှန်သမျှအနာရောဂါမှန်သမျှလုံးဝကင်းရှင်းပါစေဆိုပြီးတော့အဆိုးရီကင်းစင်မှုတွေဆူတောင်းနိုင်ပါတယ်ပထမဆုံးတော့နိဗ္ဗာန်ကိုဆူတောင်းဖို့ပြီးတော့မှသစ္စာဆိုပြီးတော့ပိစုံပန်ကောင်းကျိုးတွေဆူတောင်းလိုက်ပေါ့အဲ့တော့ဒီဝါဒပတိဂါထာတော့အဓိကထားပြီးတော့များများရုပ်ပွားအထာဏမိတံဂါထာကဟိုရှိတော့ကပလိယောဂါရီကယောဂါရီဒီဆောက်တ
ဒီမပြဘူးဆိုရင်ဒီအဋ္ဌနာမိတံဂါထာတွေအနည်းဆုံးတစ်ခေါက်ဖြစ်ဖြစ်အထွတ်တက်ပြီးတော့သေတိတင်ပြီးတော့ရုပ်ဘဘွားများလာလို့ရှိရင်ရှေ့ရရွက်ခဲ့တဲ့ဂါထာတော်တွေပရိတ်တော်တွေပဋ္ဌာန်တော်တွေကလည်းအကျူးကြီးမှသွားတယ်တခြားဂါထာတွေတခြားပရိတ်တွေတခြားတရားတော်တွေဘလောက်ပဲရွရွအစွန်းမထက်ဘူးဆိုရင်အစွန်းထက်အောင်ဒီဂါထာလေးအုပ်ပြီးတော့ရွတ်ပါတစ်ခေါက်ဖြစ်ဖြစ်ကိုးခေါက်
si abeyme ahan da akhe akhe ajade mhan da mya ga ni athu kin shin lo myaw nai nya ba si Thank you.